ရတာပေါ့ဟာအကိုသွားမလုံနဲ့သူကတချင်းတွေအများကြီးရတာဘုံဒီရဲ့ကောင်မလေးကဝင်ပြောတော့ပန်းညိုပြုံးပြီးခေါင်းငိတ်သွားတယ်ဆူရမှာလားမဆူရရင်သွားတော့မယ်အဖွားဆောင်နေလိမ့်မယ်သွားပါဗျာသွားပါနောက်တစ်ခါမှဆူပြပါပန်းညိုတို့နေရာကပင်နာမှာလေရွာပြင်ဘက်ကဇရက်ပြက်ကြီးမှာပန်းညိုခေါင်းကပုံငုံသွားပြီးရှိကနေသွားတော့တယ်။အော်အဲ့ဒီဇာကြီးကိုမင်းမင်းသိတာပေါ့။အနေနဲ့ရရက်ကနွမ်းပါတဲ့လူပေါင်းစုံတဲခိုရနေရာကြီးပေါ့။ညဘက်ကျထွက်ရသေးလား။မထွက်ပါဘူး။မောလွန်းလို့ထင်းမင်းစားပြီးအိပ်ပျော်သွားတာပဲ။တချင်းဆိုနေတဲ့အချိန်ကလွန်ရင်ဒီကောင်မလေးကချစ်စရာတနာစရာကလေးလေးပါ။ဘဲကိုလိုက်မလို့လဲ။ဘန်းညူကသူတို့နဲ့လိုက်လာတဲ့မင်းမင်းကိုခေါင်းလေးဆောင်းပြီးမေးတယ်။လိုက်ပါဦးခင်ဗျာကျွန်တော်ကဒီဘက်ကနေအိမ်ပြန်ပါပြောရင်းနဲ့မင်းမင်းကကနာတဲ့လမ်းတစ်ခုတည်းကိုချိုးကွေးလိုက်တယ်။နောက်ပြန်အိမ်ဘက်လာခင်နော်ဖြက်ကနေလမ်းကြည့်လိုက်တဲ့ကောင်မလေးကိုမင်းမင်းမျက်တစ်ဖက်မှိတ်ပြန်ရင်ပြုံးပြလိုက်တယ်။ပန်းညိုရှက်တဲ့မင်းမူရလေးတွေကဒိုးစိတ်ကိုလှုပ်ရှားစေတယ်။ဒေးစီချင်းသာတည်ရင်တော့ဒိုးကိုပြောအောင်မယ်။နေရလေမိမအစ်စ်ဆိုရင်ဘယ်သူ့ကိုပဲဖြစ်ဖြစ်စိတ်ဝင်စားတာပဲမဟုတ်လားလို့မညာမတာအပြောခံရအောင်မေ तू နားမလဲပါဘူးဒါပေမဲ့တို့ကို तू ဘယ်တော့မှအလစ်ပေးမှာမဟုတ်ဘူးဘန်းညိုလှသူစားမေစီမှာတွေ့ခဲ့တဲ့ကောင်မလေးစီကိုတို့သွားဖို့ဆုံးဖြတ်လိုက်တာကိုမင်းသိရင်စိတ်ဆိုးမှလားလာစင်းစနေရဲ့ညရဲ့လာရောင်ဟာဒေးစီချင်းရဲ့အိမ်ဝရန်တာစီကိုပျောက်ပျောက်ချာတိုးဝင်လာတယ်တရှူရှူအိပ်ပျော်သွားတဲ့ဒေးစီချင်းခြေစလုံးတွေကိုဖြည်းဖြည်းချင်းနှိပ်ပေးရကမင်းမင်းအသာရက်လိုက်ရယ်ညနေကနန်းတက်ပွဲနှစ်ပွဲနဲ့အောင်းနန်းတက်ပွဲဇက်တိုက်တက်လိုက်ရတဲ့အချိန်နဲ့ဒေးစီချင်းတယောက်မောသွားတယ်လို့မူလေမူသွားတယ်မူတော့မင်းမင်းကိုချစ်တယ်ကြည့်ရယ်ပွေထားဖတ်ထားရက်ခတ်ပြီးနှိပ်ပေးနဲ့အဖုံကြီးတို့တင်တင်မြင့်တို့နှိပ်ပေးမယ်ဆိုတာမရဘူးမင်းမင်းလက်ကမှပေါက်တယ်မင်းမင်းနှိပ်တာကမှထိတယ်တော်တော်ဆိုးတယ်အသက်လည်း60တွင်ရောက်ပြီခုထိကလေးဆန်နေတော့လှခြင်းပခြင်းတော့ကခြင်းခုံခြင်းတော့နှစ်သက်ဆက်တွင်မှာဖြူစားပြူနေတဲ့သပင်တွေကိုလာရောက်အောင်မှအထင်းသားမြင်နေရတယ်ဒီအသက်အရွယ်နဲ့ဒီလောက်ခုံပေါက်လှုပ်ရှားလာရတာသူမောရှာမှာပေါ့လေ9နှစ်ဆိုတဲ့အချိန်ကာလရဲ့တန်ရောစဉ်မင်းမင်းမှရှိပါတယ်သူ့ကိုအမေတယောက်လိုလည်းချစ်ခဲ့ပါတယ်အမကြီးတယောက်လိုလည်းချစ်ခဲ့ပါတယ်ဇနီးမယားတယောက်လိုကတော့ဘယ်တော့မှချစ်လို့မရခဲ့ဘူးဒါပေမဲ့မင်းမင်းဘဝကိုအရှုံးမကြီးကတော့နားလည်မှာမဟုတ်ပါဘူးအဲရောက်ကိုမင်းမင်းအသာဆင်းခဲ့တယ်အိမ်ပေါ်တဲ့တကားကိုဆေးထားခဲ့တယ်အောက်ထပ်မှာဆေးလိတ်လေးတူတူနဲ့ငိန်ထိုင်နေတဲ့ဘိုင်းကောင်းကြောက်ဖြစ်အဖုံကြီးကိုလက်ဟန်ချီရန်ပြုတ်ပြီးမင်းမင်းထွက်ခဲ့တယ်မီးလုံးပုံရင်လေးကြားတဲ့ကိုမင်းမင်းတွန်းဝင်လိုက်တာနဲ့အလွန်အကျွံခြေသထားတဲ့မိတ်ကက်မျက်နှာများစွာကစောင့်ကြည့်လို့နေတယ်မိန်းကလေးအစ်စ်နဲ့ခွဲကြလို့မရအောင်ကိုစားစီရင်ထားတဲ့မိမရှာလေးတွေလေကနေဒဲတန်းတွေကြားမှာလက်ပြကလေးတွေလိုတစ်ဖြက်ဖြက်တောင်ပန်ခက်ရင်တညတာချစ်သူကိုလိုက်ရှာနေကြလေရဲ့သူတို့ဟာမွေမလေးတွေလိုပဲသူတို့အသားကိုစားဘူးရဲ့သူတွေရဲ့အနက်ကိုတည်ရဲ့ထင်ပါရဲ့မင်းမင်းကိုမြင်တာနဲ့မတန်မျိုးစုံပေးကြတယ်မောင်ရီလို့လိုက်လိုက်လဲလဲခေါ်လိုက်ကြလဲရှိရဲ့အချစ်ရီလို့ညွတ်တူတူလေးခေါ်လိုက်ကြလဲရှိရဲ့ flying kid အနိုင်ပြန်ကိုလဲအတန်မြောင်ပင်းဖိတ်ခေါ်တဲ့မျက်လုံးလေးကိုဝင့်ပြသွားတဲ့သူလည်းရှိတယ်။တချို့ခက်ခဲခဲလေးတွေကလက်ဖမ်းဆွဲထားပြီးတဲသေးကိုမချစ်နိုင်တော့ဘူးလား။မောင်တဲသေးမလားလို့လာရင်ဆိုပြီးရှေ့တွေနောက်တွေကိုဟန်ပြနေလို့အသာယုံပြီးပြရတယ်။လှသူစာမေတို့ကနာတဲတဲရောက်သည့်အထိမိမလာလေးတွေကမင်းမင်းနားမှာရေဝဲဆွဲဆောင်တော့မောင်ရီအချစ်ရီခေါ်တော့ကဲရှင်တော့အဲ့ဓာရီပဲခေါ်သွားတော့ပတ်စံလည်းမကုန်ဘူးခေါက်ဆွဲကြော်လည်းစားရအောင်မယ်လှသူစာမေကမင်းမင်းကိုစီးကြိုနှုတ်ဆက်တယ်ကနာတဲ့ပုံမှာလှသူစာမေတယောက်ထဲရယ်ဘယ်သူမှလည်းမရှိဘူးဘိုးအိတ်ခန်းချင်းချင်းလေးကလည်းငြိမ်သက်လို့ဘလို့လဲကြလှသူစာမေကမင်းမရှာမျက်စောင်းကိုအားကုန်ထိုးချလိုက်တယ်ဩကိုမင်းမင်းရယ်အားလုံးကုန်ပြီရှင်ဟောဗျာလာလူစားမေကတအေးအေးနဲ့လောင်ရည်နေတယ်။သွားမယ်ဗျာ။နေပါဦး။ယော့
တစ်ခွက်တစ်ခလားလာသူစာမေစီကဖန်ခွက်ကိုယူပြီးမင်းမင်းမောလိုက်တယ်ရေးပါဖေဟာလာသူစာမေကရေးခွက်ကိုကမ်းပြီးတယ်လက်ဖက်အိတ်ကိုထိုးပြီးတယ်ယူမလားတော်ပြီဗျာညနေတက်ပွဲမှာတောက်ထားတာများထားရဲ့အသူတွေတောက်ပြီးတော့များတော့ရှင်ခုပြေးနေပါပြီကျောက်ဟာကအစ်စ်ရော့တော့ရပြီပွဲစည်းတဲ့ဘက်ကိုမင်းမင်းထွက်ခဲ့တယ်တချင်ချင်းတီးနေတဲ့အောင်နှန်းနှဆိုင်တန်တွေကြားကိုဖြတ်တန်းရင်းမူးရင်ရီဝေလို့လာတယ်တက်ဒိုးတန်ချင်ချင်းရရဟာသူ့ကိုကြွစီတယ်မူးရင်ရီဝေခြင်းနဲ့ပေါင်းဆက်ထားတဲ့တက်ဒိုးတန်ချင်ချင်းရရဟာအချစ်သွေးကိုလည်းကြွစီနိုင်ပါလားမင်းမင်းခြေလမ်းတွေကရွာပြင်ဘက်ကိုအလိုလိုဥတည်ရဲ့ရွာပြင်ဘက်ဇေယျပြက်ကြီးပေါ်မှာပန်းညူဆိုတဲ့ချစ်စရာကောင်းပါလေးရှိတယ်သူကလေးကိုမင်းမင်းချစ်လို့ရနိုင်ပါမလားတကယ်တော့သူကလေးကတချင်းဆိုပြီးပတ်စံတောင်းရှာရတဲ့ကောင်မလေးချစ်ဖို့တည်းတနာဖို့ကောင်းတဲ့ကောင်မလေးပါမင်းမင်းချစ်လဲတွေကဇေယျကြီးစီကိုလည်းဥတည်နေတယ်အရက်နဲ့စူးစူးကိုကာကွယ်ဖို့အတွက်ကုန်းရဝယ်စားဖို့ကိုလည်းမင်းမင်းတတိရတယ်ရွာပြင်ဘက်ကမှောင်နေရပဲဖျောင်းနိုင်ပြီးမိခွက်မိလေးအောင်လေးတွေနဲ့လူနွမ်းပါးတွေတက်ဝင်လှူရှားနေရဲ့ဇေယျကြီးကိုအမောင်တွေကနေလှမ်းမြင်နေရတယ်ဟင်းနဲ့မော်နဲ့နဲ့ရံဖြစ်တယ်ဆဲဆိုတယ်ကလေးငိုတံတွေလုံးထွေးပြန့်လွင့်လို့နေတယ်ဇီယကြီးဘောကမီးရောင်မမိန်တွေတဲကိုမောင်ရိတ်ကနေမင်းမင်းအသာတိတ်တိတ်ကလေးကြည့်တယ်မီးရောင်မမိန်အောက်မှာလူတွေတော်တော်များများထမင်းစားနေကြတယ်ပန်းညိုမင်းလေးပင်ပါလဲဆောင်းချုံထားတဲ့မိန်းမတံတစ်ခုဟာမင်းများလားတချင်းတွေအများကြီးဆိုပြီးမောမောနဲ့အိပ်ပျော်နေပြီလားရုပ်ရည်မင်းမင်းရှိနာကလေးချွန်တယ်မပြီးပပလေးတစ်ခုကိုဖြတ်သွားတော့မင်းမင်းကြည်လိုက်တယ်အငိမ့်မင်းလှောက်ရှားလာတဲ့ကောင်လေးတရားကောင်လေးကသူ့လက်ထဲမှာအထုပ်ကလေးကိုအပေါ်မြှောက်ကစားလိုက်တယ်ဟာဒီကောင်ပန်းညုံမောင်လေးဟိုကောင်လေးပဲဟေ့ကောင်ဘဲကပြန်လာတာလေမောင်ရည်ထဲကမင်းမင်းထွက်လာတော့ကောင်လေးကလန့်သွားတယ်ပြီးတော့မှဝမ်းသာအားရအော်တယ်ဟာအခုပန်းညိုလို့ရောပမလေးအိပ်ပြီလားငါကမင်းတို့စီလာလေလားမပန်းညိုလို့မအိပ်သေးဘူးဒီမှာသူဝယ်ခိုင်းလို့ကျွန်တော်အချင်းထုတ်တော့ဝယ်ပေးရတာဟုတ်လား तू ကအချင်းထုတ်ကြိုက်လားကြိုက်တာဗောညာအိခာနီဆို तू ကအချင်းထုတ်စားရမှာကောင်းလေးနဲ့အတူတူဇေယျကြီးဘော်ကိုမင်းမင်းတက်ခဲ့တယ်ဆွေးမြေဟောင်းနှွဲနေရဲ့ဇေယျကျိုင်းမြေတစ်လျှောက်မှာသူ့နေရာလေးနဲ့သူပိုင်းခြားပြီးနေရာယူထားကြတဲ့လူနှမ်းပါတယ်တောင်မြုံပွဲတဲ့ကိုအကြောင်းပြုလို့ငွေကြေးစာလေးတွေရဖို့အတွက်အကြောင်းမျိုးမျိုးနဲ့ရောက်နေကြတဲ့သူတွေဇေယျကြီးရဲ့တစ်ဖက်အစွန်ဖျောက်မှာတော့ဖျောင်းနိုင်မီးရောင်အလေးနဲ့ဝင်းပါချစ်စရာကောင်းနေတဲ့တနက်ခါဘက်ကွက်ကြားပိုင်ရှင်မလေးပန်းညိုကိုမင်းမင်းတွေ့လိုက်ရတယ်ခေါင်းပေါ်မှာဗာတပတ်မှဖုံးအောင်မထားတဲ့ပန်းညိုစပင်ရှည်တွေကပခုံးပေါ်မှာဝဲပြန်ကြလို့ပို့ပြီးငယ်နုသွားပြီးပို့ပြီးချစ်စရာကောင်းနေတယ်အမပန်းညိုဧည့်သည်လာရဲ့လေဧည့်သည်မင်းမင်းကိုမြင်တာနဲ့ပန်းညိုမျက်လုံးလေးဝိုင်းသွားတယ်။ဒါပေမဲ့အန်ဩစီယာကြည်ကြည်နဲ့နဲ့လှလှပပပြုံးလို့ဒီနေရာကိုတည်သားပဲ။တည်တာပေါ့။တည်တာပေါ့ဟဲ့။ဒီနေရာများခက်လုံးလို့ဘုံတီးတဲ့ဝါထုတ်မလေးကဝင်ပြောတယ်။သူတို့ဘေးနားမှာဆေးလိမ်လေးနဲ့မိမ့်ငိုက်နေတဲ့ပိမ်ပိမ်တေးတေးအဖွားကမျက်လုံးတွေကိုမေ့ကုတ်ကြည့်ရင်နားကိုလည်းလက်ကဆွနေ။အဖွားကနားလေးရယ်မျက်စိလည်းမှုန်တယ်။အသက်က80ရှိပြီ။သူဘွားကြောင့်ကိုလည်းဘန်းညိုပြောပြနေတာစိတ်ပါလက်ပါပါဇက်ထဲမှာလည်းအချင်းတို့ကမြုပ်ရသေးတယ်ဘွားဒါမနေ့တုန်းကစက်သားကျော်ကြီးပတ်စံတွေပေးလိုက်တဲ့အိမ်ကအကိုလေးတိလားဘန်းညိုကအတန်တူတူနဲ့နှုတ်သွက်ရှာသွက်မှလေးဖြစ်လို့နေတယ်အကိုတဲ့သူကသူ့ဘွားမကြားတာကိုပြန်ပြောရင်ရှက်ရဲရဲလို့ကြီးနေတယ်စိတ်ကစားတတ်တဲ့အရွယ်လေးရဲ့မင်းပါဖြစ်နေတယ်ဆိုတာသိပါတယ်ဘန်းညိုတို့ကိုမုတ်ကျွေးမလို့ဝင်လာတာပွဲစည်းတဲ့သွားဆားရအောင်လာပန်းညိုမျက်နှာကခဏတော့ဝင်းလက်သွားတယ်ပြီးတော့ခေါင်းကားတယ်ပန်းညိုတို့မှာအဝိစားကောင်းတာမရှိဘူးရဲ့ပြီးတော့လူတော်တွေကိုပန်းညိုတို့နဲ့အကိုသွားရဲ့လားဘာလို့မသွားရဲ့ရမှာလဲဘာဆိုင်လဲမိမိညီတွေကတနာစိတ်မှန်သမျှကိုဒီကောင်မလေးအခုံဆွဲယူသွားတော့မယ်ထင်ပါရဲ့ကဲလာလာညဘက်မှာအဝိစားကိုလူမမြင်ပါဘူးအစိုးရကြီးကတော်တော်လှကျင်နေကွာ။ပန်းညိုကပြုံးပြီးခေါင်းကုပ်နေတယ်။မောင်လုံးကမင်းမင်းကိုကြည့်ပြီးကျွန်တော်ရောလိုက်ရမှာလားတဲ့။မင်းမင်းကခေါင်းချင်းပြလိုက်တယ်။
လိုက်မလာမီပြူပန်းညိုကဘုံတီးတဲ့ကောင်မလေးကိုမေးရင်သူ့အဘွားကိုလည်းကြည့်ပြန်တယ်ဘုံတီးတဲ့ကောင်မလေးကသူ့အဘွားနားကိုကတ်လိုက်တယ်အဘွားပွဲစည်းထဲမှာမုတ်တော့ဝယ်စားမလို့မုတ်နှစ်ခါသုံးခါထက်អော်တော့မှပန်းညိုတို့အဘွားကခေါင်းတញင်းញင်းနဲ့ပြင်းပြင်းပြန်လာကြတယ်လာလာသွားမယ်မိမိနဲ့မော်လုံးကရှေ့ကနေဆင်းနေတယ်ပန်းညိုတို့ကဘေးနားကလူတချို့ကတော့အိပ်ပျော်နေကြပြီတချို့ကတော့ထမင်းပူပူဟင်းပူပူကိုငုံပြီးတော့လွေးနေကြတော့အဝေးကြီးမသွားချင်ဘူးနော်စိုးရင်လည်းပန်းညိုအတန်တိုးတိုးကြောင့်မင်းမင်းလဲကြည့်လိုက်ကြည်ကြည်စမ်းခေါင်းမှာပစိုးပန်းကြီးပတ်လို့ဟာဒါကြီးကဘာလုပ်တာလဲဖယ်စမ်းမှာပန်းညိုခေါင်းပေါ်ကပစိုးပန်းကိုမင်းမင်းဆွဲယူဖယ်လိုက်တယ်အိုးပန်းညိုမနေတတ်ဘူးလူတော်ရဲသွားရင်မျက်နှာကိုအုပ်ထားရမှာမင်းမင်းစီကပစိုးပန်းကိုပန်းညိုကပြန်ယူဖို့ကြိုးစားတယ်မင်းမင်းကလုံထားတဲ့ပစိုးပိုင်းကိုမောင်ရည်ထဲကိုလွှင့်ပြလိုက်တယ်။သွားပြီးတော့နှက်ပြန်ကြတပတ်အစ်စ်တစ်ချင်အကိုပေးမယ်။သပင်းရှိရီကဘူကီယိုနဲ့မနေတတ်မထိုင်တတ်ဖြစ်နေတဲ့ပန်းညိုမျက်နှာလေးကချစ်ချင်စရာလေး။မောင်လုံးနဲ့မပြုံးဆိုတဲ့ကောင်မလေးမပိုင်ရင်တိတ်ကောင်မပဲ။ရီဝေရီဝေဖြစ်နေတဲ့အချိန်နဲ့လူတွေကြက်ညက်နေတဲ့ပွဲစည်းတန်းထဲမှာပန်းညိုလက်ကလေးကိုအတင်းဆွဲထားမိတယ်။အေးဆက်တုံရင်နေတဲ့လက်ကလေးတွေကမင်းမင်းလက်ထဲကနေဟန်ဆောင်ယုံထွက်တယ်။ခုနေများအရှုံးမကြီးဒေးစီချင်းတယောက်တွေ့လိုက်ရင်တော့မင်းမင်းဆက်မတွေ့ကျင်ပါဘူးတာယာနေတဲ့ဘဝလေးမှာခဏကလေးနေပြရစီအောင်ဘန်းညူလိုဘာစားမှလဲနံပြားလက်ဖိနဲ့ထက်တရားစားမလားခောက်ဆွဲကြော်စားမလားမင်းမင်းဘလို့ပဲခေါ်သုံးယောက်စလုံးကဆိုင်ထဲကိုဝင်ဖို့အတင်းကြီးညားတယ်မဝင်ရဲကြဘူးလမ်းမေးကဆိုင်လေးတွေမှာပဲမုတ်ဒီစားမယ်နဲ့သူတို့မုတ်ဒီစားနေတဲ့အချိန်မှာမင်းမင်းက3 4ဆန်ကျော်ကိုပြေးပြီးတစ်ခွက်တစ်ဖလားသွားမော်တယ်ပြီးတော့ကွန်းရံဆိုင်ဝင်တယ်ဟဲ့မင်းမင်းရုတ်တရက်မင်းမင်းလန့်သွားတယ်ဖះဖះငွေခင်းငွေခင်းတော်သေးရဲ့ခုနကမုတ်ဒီဆိုင်မှာမတွေ့လို့ဟိုအမကြီးမူးအောင်တိုက်ထားခဲ့ပလားရဲ့နင်ဘယ်သူနဲ့ချိန်ထားလဲငါ့ကိုပြောပြဿနာမရှာစမ်းပါနဲ့ဗျာကြောက်ဟာကြောက်ပြင်းလို့ထွက်လာတာခမားသာဒီရွယ်ကြီးနဲ့အရှာဖွေထွက်နေသီလားထွက်တယ်ဟေးထွက်တယ်အချစ်ဆိုတာအိုတီမရှိအစင်နုပြိုနေတော့ဒုနဲ့ကတော့ဟဲ့အေးဘယ်သူငယ်မှမတွေ့ရင်နေမဲလိုက်ခဲ့နင့်ကိုခေါ်သွားမယ်သွားစမ်းမငွေခင်ကိုအသာတွန်းပစ်ခဲ့ပြီးမင်းမင်းအသာလစ်ပြေးခဲ့ရတယ်မလွယ်ဘူးမလွယ်ဘူးဒီနားမှာကြာကြာနေရင်အနေရရှိနိုင်တယ်ဩအရှုံးမကြီးရဲ့စက်ကွင်းကလွတ်ပဲမလွတ်နိုင်ပါလားနော်ပြန်ကြစို့ဘွားမျောနေလိမ့်မယ်မင်းမင်းကိုမြင်လိုက်တာနဲ့ပြောလိုက်တဲ့ပန်းညိုအတန်တူတူလေးကိုဒီတခါမင်းမင်းကျေးဇူးတင်မိတယ်ဒီနောက်တစ်ဝိုင်းမှာမင်းမင်းတို့ကြာကြာနေလို့မဖြစ်ဘူးဘာစားအောင်လဲပန်းညိုဝါပြီလားအချင်းတို့စားအောင်မလားဟင်းတော်ပြီဝါပါရဲ့အပြန်လဲမှာပန်းညိုတို့တောင်းရောက်နောက်ကနေမင်းမင်းကမတိမတာခွက်ခွက်ခွာလိုက်တယ်မျက်နှာရောင်စုံနဲ့မိမတူလေးတွေထဲမှာဒေးစီချင်းကိုတိရတဲ့သူတွေအများကြီးပါနိုင်တယ်ဆိုတာမင်းမင်းမိထားလို့မဖြစ်ဘူးပန်းညိုတို့ကိုမုတ်ဝဲကြည့်ရတာအခုပစ္စံတွေအများကြီးကုန်တာပေါ့မကုန်ပါဘူးပန်းညိုရဲ့အရေးတဲ့မှာမှစကားနဲ့မာလီကမင်းမင်းကိုစကားပြောချင်နေကြတယ်ရွာပြင်ဘက်ကိုရောက်အောင်ပြန်လျှောက်ပါမှာလက်ပြန်ကြရင်အကိုတို့အိမ်မှာပန်းညိုတချင်းလာဆူပြပါမယ်ဟိုတချင်းလေဘယ်တချင်းလဲတက်ဆိုင်သူတို့လေတနာစရာကောင်းမလေးမင်းမင်းရုတ်တရက်ရည်တက်တဲ့ပြောလိုက်တဲ့တချင်းကိုသူမှတ်ထားရှာတယ်။မင်းမင်းကမေ့နေပြီ။ပန်းညိုကတချင်းတွေအများကြီးရရင်တော့ဘယ်ကနေရတာလဲ။ဘယ်သူတင်ပေးလို့လဲ။ဝါသနာပါလို့ပါ။ပန်းညိုရတာပါ။ဓာတ်ဆက်ဖွင့်တဲ့စီကားတို့ကက်ဆက်ဖွင့်တဲ့စီကားတို့လိုက်ဆိုရင်ပေါ့။ရွာပြင်ဘက်ကလေကလေးကကနားတဲတွေစီနတ်ပန်းနဲ့တွေကိုတဲဆောင်လာတယ်။နတ်ပန်းနဲ့နဲ့နတ်ဒိုးတန်တဲဟာစိတ်ကိုလှုပ်ရှားစေတယ်။ပြည့်ကောင်မလေးရဲ့မိန်းမနဲ့မိန်းမစစ်စစ်အနက်ဟာမင်းမင်းရဲ့စိတ်တွေကိုပိုလို့လှုပ်ရှားစေတယ်။ဘန်းညူတို့ကမောင်နှမဘယ်နှယောက်လဲ။၃ယောက်အခုဒီ၃ယောက်လေ။ဘန်းညူကအကြီးလား။ဟုတ်တယ်။ဘန်းညူတို့အဖေမီရီကရော။ဘန်းညူကခဏလေးငြိမ်သွားတယ်။အဖေနဲ့အမေကွဲသွားကြတာ။အမေကဘန်းညူတို့နဲ့ခဏတော့နေသေးတယ်။နောက်တော့ထွက်သွားတာပြန်မလာတော့ဘူး
อ๋อดีแล้วกูปั้นอยู่เลิกเฉยมาหมอบุเนาะไม่ติบาบุตะชิ้นซูย่าราတော့ปั้นอยู่ပြောပါတယ်ဟိုยัวมาတော့ดีအလုပ်ကိုปั้นอยู่တော့မလုပ်ပါဘူးအဝိရှော်တာတို့ยากูลีတို့လောက်တာပွဲတော်တွေမှာပဲဒီအလုပ်ကိုไล่လောက်တာปั้นอยู่ตะชิ้นတွေဘာတွေမဆူတက်ခင်တုန်းကဆိုအဖွားကမလုပ်ခိုင်းပါဘူးปั้นอยู่တို့ကိုအဖွားကသူများအိမ်မှာခိုင်းတာလုပ်ပြီးရှာကျွေးလာတာသူများအိမ်မှာခိုင်းတာလုပ်ပြီးမင်းမင်းရင်ထဲမှာကျင်ကနေဖြစ်သွားတယ်။လောကကြီးထဲမှာမရှိတော့တဲ့မင်းမင်းရဲ့အမေဟာလည်းမင်းမင်းတို့မောင်နှမတွေကိုသူများအိမ်မှာခိုင်းတာလုပ်ပြီးရှာကျွေးခဲ့ရရှာတာလေ။ဒီအလောက်ကပတ်စံတော့ရတယ်မဟုတ်လား။ရတယ်။ပန်းညူကိုတနာပြီးပေးကြတာတွေပေါ့။ဟုတ်တယ်။ပန်းညူကတနာစရာကောင်းတယ်။ဇေယနာမရောက်ခင်မောင်ရိပ်မှာမင်းမင်းကရက်လိုက်တယ်။မလုံးနဲ့မိပြုံးကဇေယနာကိုရောက်သွားကြပြီ။ချစ်စရာလည်းကောင်းတယ်။ပန်းညူကိုလုံးကလေးကိုမင်းမင်းဆွဲဖက်လိုက်တယ်။မူရတဲ့အချိန်ကမင်းမင်းကိုတွန်းအားပေးနေတယ်။ဒီကောင်မလေးကိုဒီညရနိုင်ပါမလား။ထိတ်လန့်တုံရင်နေတယ်။အပြူမလေးပားပြင်ကိုမင်းမင်းကအတင်းနဲ့။အဲ့လိုမလုပ်ပါနဲ့။မလုပ်ပါနဲ့။မပီမသားကြောက်ကြောက်လန့်လန့်ထွက်လာတဲ့အတန်တူတူလေးကနှစ်ဝင်မိမျောသွားတော့မလို့ပဲ။ရုတ်တရက်တနာစိတ်ကပန်းညူကိုလွတ်မြောက်သွားစေတယ်။နောက်ဆုံးထွက်သွားတဲ့ပန်းညူတကူလုံးတုံရင်နေတယ်ချစ်လို့ပါပန်းညူရဲ့ပန်းညူလက်ကလေးကိုမင်းမင်းဖြက်ကနေလှမ်းဆွဲလိုက်ပြန်တယ်အရက်တွေတောက်ထားတယ်ပန်းညူအတန်တုံနေပြီးငိုတန်ပါနေတယ်နည်းနည်းလေးပါကွာညနေတက်ပွဲတုန်းကကိုကြီးကျော်ကဇွတ်တိုက်လို့ပန်းညူအခုကိုချစ်တယ်မဟုတ်လားဟင်ကောင်မလေးကမင်းမင်းလက်ထဲကနေသူ့လက်တွေကိုမယုံပါလားဒီကောင်မလေးကိုရတော့မယ်ဆိုတာအထွေကြောင့်ပေါင်းများစွာအရာမင်းမင်းသိလိုက်ပြီကောင်မလေးကိုဆွဲဖက်ပြီးပါကလေးကိုနောက်တစ်ချိန်နှမ်းလိုက်တယ်နက်ကတော်ကြီးနဲ့အကူကဘာတော်တာလဲကောင်မလေးရဲ့အတန်တူတူလေးဟာမင်းမင်းသားထဲမှာပြင်းထန်လာတဲ့ဘုံတလုံးပောက်ကွဲတယ်လို့ပဲကောင်မလေးမျက်နှာပြင်ပေါ်မှာမှောင်ရည်သေးကမင်းမင်းအဖြေကိုစောင့်နေတဲ့ရိုးသားတဲ့မျက်နှာလေးကိုမင်းမင်းမြင်လို့ရနေတယ်ဥပစီကအခုတော်တယ်အရင်တော့မဟုတ်ဘူးနှစ်ဝန်းခွဲဆွေမျိုးပေါ့အခုကသူ့စီမှာဘာလုပ်ရတာလဲဟင်ကောင်မလေးရဲ့အတန်တူတူလေးကမင်းမင်းအသားလေးကိုအဖျားလေးတွေစိုက်ဝင်သွားကြတယ်လို့ပဲမန်နေဂျာပေါ့သူ့မန်နေဂျာလေးသူ့ပွဲကိစ္စတွေဘာတွေညာတွေအားလုံးကိုစီစဉ်ပေးရတာပေါ့ခေါင်းညိတ်ယုံကြည်နေရှာတဲ့ကောင်မလေးကိုဖြစ်ရင်မင်းမင်းဝမ်းနေလာတယ်ပြီးတော့သူ့လက်တွေကိုအားကိုတကြီးစုပ်ကင်ထားတယ်ကောင်မလေးနဲ့အိမ်တော်အစ်စ်တစ်ခုကိုထူထောင်ပြီးလူလောကကြီးကိုရဲရဲရင်ရင်ရင်ဆိုင်ခြင်းနဲ့စိတ်တွေမဝင်စဘူးဝင်လာနေကောင်မလေးကိုညင်ညင်တတနန်းရှက်လိုက်တယ်ချစ်တယ်ဒီစကားကရင်ထဲကပဲပြောပေမယ့်ကိုတကယ်ပြောမိရပါမိမရှာရင်မိမစစ်တွေကိုအခါများစွာပြောခဲ့ဘူးတဲ့ချစ်တယ် ਨੇ ဘလို့မှမတူဘူးဆိုတာရုံမှာပန်းညူရဲ့ဟုတ်ကဲ့ပါအဆုံးထိနားဆင်ပေးခဲ့တဲ့တဦးတယောက်ချင်းစီတိုင်းကိုဂျေဇုအထူးပဲတင်ရှိပါရခင်ဗျာယခုပဲပြပေးခဲ့တာကတော့ဆီယမာကြီးနုနုရင်အင်းဝရေးသားထားတဲ့ပြောရင်လဲကြောခံတော်မူပါရေယူလဲကြောခံတော်မူပါဆိုတဲ့ဝတ္ထုတော်လေးအပိုင်းရှင်းအနေနဲ့ဖတ်ပြထားပဲဖြစ်ပါတယ်နောက်ရက်တွေမှာလည်းကြမ်းရှိနေတဲ့အပိုင်းများကိုဆက်လက်ဖတ်ပြပေးဦးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားခဲ့ပြီးဖို့လည်းမေတ္တာရက်ခံလိုပါတယ်နောက်ရက်တွေမှာပြန်တွေ့ပါဦးမယ်အားလုံးကိုဂျေဇုအထူးပဲတင်ရှိပါရခင်ဗျာ